ကမ္ဘာမှာနိုင်ငံပေါင်း195နိုင်ငံရှိပါတယ်။နိုင်ငံတွေဟာတို့တို့ရဲ့နယ်နိမိတ်အတွင်းအပြင်ဓလေ့ထုံးတမ်းတွေနဲ့လူမျိုးစုတွေရဲ့ယဉ်ကျေးမှုနောက်ခံတမိုင်းကြောင်းတွေဟာတခုနဲ့တခုမတူကြပါဘူး။ဒီလိုမတူညီမှုများတဲ့ကနေလူမျိုးစုတိုင်းဟာတို့တို့ရဲ့တူညီတဲ့နိုင်ငံရေးရကိုစားပြုမှုကိုရဖို့ဆိုရင်ဘယ်လိုလုပ်လို့ရပါမလဲ။ အဖြစ်တစ်ခုကတော့ဖက်ဒရယ်စနစ်ဆိုတဲ့နိုင်ငံရေးစနစ်တစ်ခုပါပဲ။ဖက်ဒရယ်စနစ်ကိုတာမန်အားဖြင့်ယဉ်ကျေးမှုမတူကွဲပြားမှုများပြားတဲ့ဒါမှမဟုတ်နိုင်ငံနယ်နိမိတ်ကျယ်ပြောတဲ့နိုင်ငံများမှာကျင့်သုံးလေ့ရှိပါတယ်။ဖက်ဒရယ်စနစ်ဆိုတာဘ ਹੁ အမေရိကန်၊ဘရဇီးယန်၊အာဂျင်တီးနာ၊ဘရာဇီး၊ကနေဒါ၊ဂျာမနီ၊အိန္ဒိယ၊မလေးရှား၊နိုင်ဂျီးရီးယား၊စပိန်နဲ့တောင်အာဖရိကစတဲ့နိုင်ငံများဟာဖက်ဒရယ်သို့မဟုတ်ဖက်ဒရယ်စနစ်တစ်စိတ်တစ်ပိုင်းကျင့်သုံးကြတဲ့နိုင်ငံများဖြစ်ပါတယ်။ကမ္ဘာလူဦးရေရဲ့ထက်ဝက်ခန့်ဟာဖက်ဒရယ်နိုင်ငံရေးစနစ်ရဲ့အုပ်ချုပ်မှုအောက်မှာရှိနေကြပါတယ်။ဖက်ဒရယ်စနစ်ဆိုတာ တည်တည်တကျပြောရရင်ဘာကိုဆိုလိုပါတလဲ။ဖက်ဒရယ်စနစ်ဆိုတာဟာကိုယ်ပိုင်အုပ်ချုပ်ခြင်းနဲ့တစ်စိတ်တည်းတာအတူတကွပူးပေါင်းအုပ်ချုပ်ခြင်းတို့ကိုပေါင်းစပ်ထားတဲ့နိုင်ငံရေးစနစ်ဖြစ်ပါတယ်။ဘုံတဘောတူညီချက်ပေါ်အခြေခံပြီးနိုင်ငံတွင်းမှာရှိတဲ့မတူတဲ့ယူနစ်တွေလူမျိုးစုအလွှာတွေတရားမျှတစွာစုစည်းနေထိုင်ကြတဲ့စနစ်လည်းဖြစ်တယ်။မတူကွဲပြားတော့တမိုင်းနောက်ခံဘာသာစကား စာပေယဉ်ကျေးမှုဓလေ့ထုံးတမ်းရှိသည့်လူမျိုးစုတွေအဖွဲ့အစည်းတွေစုစည်းနေထိုင်တဲ့နေရာမှာလူနည်းစုရဲ့အကျိုးစီးပွားကိုလည်းကာကွယ်ဖော်ဆောင်ပေးတဲ့စနစ်လည်းဖြစ်ပါတယ်။ဖက်ဒရယ်စနစ်မှာအနည်းဆုံးအနေနဲ့အစိုးရနှစ်ရပ်ရှိပါတယ်။ဘုံတူညီမှုဆိုင်ရာကိစ္စရများအတွက်ဖက်ဒရယ်ဘ ਹੁ အစိုးရကာကွယ်ရေးအကြီးစားကုန်တွယ်ရေးလုပ်ငန်းများလူမှုအခြေခံအဆောက်အအုံဆက်တွယ်ရေးလေးစိမ်းများစတဲ့ကိစ္စရပ်များကိုအတူတကွပူးပေါင်းအုပ်ချုပ်ခြင်းစနစ်အရဖက်ဒရယ်အစိုးရဗဟိုအစိုးရကကင်တွယ်ပါတယ်။ပြည်နယ်အစိုးရများအနေနဲ့ကတော့မိမိတို့ပြည်နယ်နဲ့ဆိုင်ရာပညာရေးအခြေခံကျန်းမာရေးစသည့်မိမိတို့ပြည်နယ်နဲ့လူမျိုးစုများနဲ့တိုက်ရိုက်သက်ဆိုင်တဲ့ကိစ္စရပ်များကိုအဓိကထားကင်တွယ်ပါတယ်
ကိုကင်တွယ်ဖြစ်ရှင်းရမှာဖက်ထရယ်စနစ်ကိုကျင့်တုံးကြပေးမယ်ဖက်ထရယ်စနစ်ဟာနိုင်ငံတနိုင်ငံနဲ့တနိုင်ငံကျင့်တုံးပုံရင်းထွတ်ဆွတ်ဒုလိမရှိပါဘူးမိမိတို့နိုင်ငံရဲ့မတူကွဲပြားမှုဘာသာစကားစာပေလူမျိုးစုဓလေ့ထုံးတမ်းစတာတွေပေါ်မူတည်ပြီးနိုင်ငံတွေဟာမိမိတို့နိုင်ငံနဲ့ကန့်ညီတဲ့ဖက်ထရယ်စနစ်ကိုကျင့်တုံးကြပါတယ် ဖက်ထရယ်စနစ်ရဲ့အနေဆုံးအစိုးရနယ်ရာရှိခြင်းမှာအမှန်မှားဖို့ကပြည်내အစိုးရများရဲ့လုတ်ပိုင်ခွင့်အာဏာဟာဗဟိုအစိုးရကပေးမှရတာမျိုးလုံးဝမဟုတ်ပါဘူးလုတ်ပိုင်ခွင့်အာဏာခွဲဝေခြင်းဟာဖက်ထရယ်ဗဟိုအစိုးရနဲ့ပြည်내အစိုးရတို့အတွက်ဖက်ထရယ်ဖွဲ့စည်းပုံအခြေခံဥပဒေကနေပဲတိုက်ရိုက်ဆင်တက်ပါတယ်ပြည်내အစိုးရတိုင်းအစိုးရတို့ဟာ ဖွဲ့စည်းပုံအခြေခံဥပဒေကအနှင့်ထားတော့လုတ်ပိုင်ခွင့်အာဏာများကိုကျင့်တုံးလျက်ကိုယ်တိုင်ဆုံးဖြတ်အုပ်ချုပ်ပိုင်ခွင့်ရှိပါတယ်။ဒါဟာဖက်ထရယ်နိုင်ငံများရဲ့ဖက်ထရယ်ယူနစ်များကိုဖွဲ့စည်းပုံအခြေခံဥပဒေအရအကာအကွယ်ပေးမှုလို့ပြောလို့ရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံမူပေါင်းစည်းမျဉ်းများကိုအစိုးရတရက်ဒီကပဲကိုယ်တော်ဆန္ဒအတိုင်းပြုပြင်ပြောင်းလဲတင်ဆက်ခွ
ဒီနေ့ကျွန်တော်တို့ရဲ့အာနာမြားကိုတစ်ဖက်တည်းဖေရှားပြလို့မရပါဘူးမတူတော့လူမျိုးစုများလူအုံအမိုင်းများအတူတကွာစုပေါင်းနေထိုင်ကြပြီးမိမိတို့၏အခွင့်အရေးများရပိုင်ခွင့်များလွတ်လပ်ခွင့်များအပြောင်းပြစ်စေရုံနာမကပိုပြီးတိုးတက်မှုရရှိရေးအတွက်တန်းတူရေးကိုရှာဖွေညီညွတ်မှုကိုတည်ဆောက်ခြင်းမှာဖက်ဒရယ်စနစ်ရဲ့အခြေခံတွေပဲဖြစ်ပါတယ်။တပြိုင်တည်းမှာပင် တနင်္ဂနွေလုံးစီလုံးညီညွတ်မှုရှိရတဲ့အတွက်အပြန်အလှန်အတိမတ်ပြုရေးလည်းပဲဖြစ်ပါတယ်။